Relationship. Bounding sasanyiga, jumaru jansa, the old loma lebe, bounding sasanyini patta bido, a tubin popia kera, pite, jumapigate the loga lebe, dani patta bido, winga kere. Jansa the old longa, jimia sono payakine, lu diet, bounding sasan chingo, biopia, popia nida, pipido, lulu jin lebe, palumio, bounding sasayamle, bounding sasayima, aumye au. ပါလို့ရမလဲဆိုတဲ့အရာတွေကိုဖော်ပြထားတာဖြစ်တယ်အဲ့တော့ကျမအနေနဲ့ပေါင်းတင်ဆက်ဆံရေးနဲ့ပတ်သက်ပြီးတော့ဒီတလုံးမှာ ကျမကတော့เนาะဒီ relationship နဲ့ပတ်သက်ပြီးတော့အထူးပဲယုံကြည်ပါတယ်ဒါဟာဝိညာဉ်ရေးရာဆန်နဲ့ subject တစ်ခုဖြစ်ပါတယ်เนาะကျမတို့ကတခါလေကြားလို့ရှိရင်ဝိညာဉ်ရေးရာမဆန်မှုထင်ပြီးတော့ဒါက ပြတ်သုံးသွားရတာဖြစ်တယ်မိသားစုထဲမှာပဲဖြစ်ဖြစ်မိတ်ဆွေပေါင်းသွင်းနေကြားထဲမှာပဲဖြစ်ဖြစ်ဒီလိုမျိုးဆုံးရှုံးရတာဟာကျမတို့တွေဒီရာဟာဝိညာဉ်ရေးရာနေပတ်သက်တယ်ဆိုရရာကိုမသိတဲ့အတွက်ဖရားရဲ့နှုတ်ကပတ်တော်တွေကနီးလန်းနေကိုမသိတဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့ပညာနည်းတဲ့သူတွေမဖြစ်ဖို့ကျမတို့ဒီနေ့မှာနှုတ်ကပတ်တော်ထဲကနေပေါင်းသွင်းဆက်ဆံရေးနေပတ်သက်ပြီ
မွန်ဖို့ရန်အတွက်ကျမတို့ဘဝတတမှာဘလို့ပြင်ဆင်ရမလဲဆိုတဲ့အရာတွေကိုလည်းနောက်ပိုင်းမှာပြောသွားမှာဖြစ်တယ်အဲဒီနေ့မှာတော့ issues တွေပေါ့နော်ပြဿနာတွေပေါင်းတင်ဆက်ဆံရေးမှာကြုံတွေ့ရလေးရှိတဲ့ပြဿနာတွေအထဲကတစ်ခုဖြစ်တဲ့မတူညီခြင်းဆိုတဲ့အကြောင်းကိုကျမအနေနဲ့ပြောပြသွားချင်တာဖြစ်တယ်နောက်အပတ်မှာကျမပေါင်းတင်ဆက်ဆံရေးမှာ abuse ဖြစ်တဲ့ relationship တွေကိုဘယ်လိုမျိုးကင်တွယ်ရမလဲဆိုတဲ့အကြောင်းတွေလေးကျမပြောသွားမယ်ဒီနေ့မှာတော့ကျမတို့ပေါင်းတင်ဆက်ဆံရေးမှာမတူညီခြင်းလူတွေကတယောက်နဲ့တယောက်ပေါင်းတင်တဲ့အခါမှာမတူတဲ့အခါပြဿနာတိတ်တက်ကြတာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားအဲ့တော့ဥပမာကျမတို့တယောက်နဲ့တယောက်အကြိုက်မတူတဲ့အခါမှာနော်ကိုကဆိုင်တဆိုင်ကိုသွားချင်တယ်သူကအဲ့ဒီဆိုင်ကိုမသွားချင်ဘူးသူသွားချင်တဲ့ဆိုင်ကိုကိုကလည်းမသွားချင်ဘူးဒါဆိုရင်အကြီးအကျယ်ပြဿနာတက်ကြတာဖြစ်တယ်နော်လင်မယားကြားထဲမှာပဲဖြစ်ဖြစ်မိတ်ဆွေတငယ်ချင်းကြားထဲမှာပဲဖြစ်ဖြစ်လို့ဖော်ဆောင်ဖက်တွေအချင်းချင်းကြားထဲမှာဖြစ်ဖြစ်မောင်နှမတွေကြားထဲမှာပဲဖြစ်ဖြစ်အကြိုက်မတူတဲ့အခါမှာပြဿနာတွေတက်တက်တယ်အဲ့တော့တယောက်နဲ့တယောက်အစားအသောက်မကြိုက်တာတွေနော်ဒါတွေကတော့သေးငယ်တဲ့အရာလေးတွေပါဒါပေမဲ့အချို့သောကြီးမားတဲ့အရာတွေလည်းပဲမတူတဲ့အခါမှာပြဿနာတက်တက်တာဖြစ်တယ်ဥပမာတယောက်နဲ့တယောက်အမြင်မတူဘူးကိုယ့်ရဲ့အမြင်ကဒီလိုမျိုးစွန့်ဖြစ်တဲ့နယ်လို့မြင်ပေမဲ့အခြားတစ်ဖက်ကလူရဲ့အမြင်ကဒီလိုမဖြစ်သင့်ဘူးเนาะအခြားနီးလန်းနဲ့ဖြစ်တဲ့လေမြင်တဲ့အခါမှာအဲ့လိုမျိုးလူနှစ်ယောက်ကပေါင်းတင်ပြီးတော့တယောက်နဲ့တယောက်เนาะ chicken ဇွာနဲ့တွားဖို့ဆိုတာတိတ်မလွယ်ဘူးလို့လူတွေကထင်တတ်ကြတာဖြစ်တယ်။ဒါပေမဲ့အထူးသဖြင့်အိမ်အောင်ဖက်တွေဆိုရင်အခုမှပဲမတူမန်းသိလို့ခွဲလိုက်လို့ကလည်းမရဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဖယားခင်က
ကျမတို့ကိုနော်လူချင်းလက်ထပ်ထားတာမဟုတ်ဘူးဟုတ်လားလူနှစ်ယောက်ဟာလက်ထပ်တဲ့အခါဖယားရှိမှလက်ထပ်တဲ့အခါမှာဖယားသခင်ရဲ့ဗရင်ညင်ပြုတ်ထားတာဖြစ်တဲ့အတွက်ကြောင့်ငါတို့အကြိုက်မတူလို့ဆိုပြီးကွဲလိုက်လို့မရဘူးဖြစ်တယ်ခရိယန်တွေရဲ့အိမ်ထောင်ရေးမှာဒီလိုပဲကျမတို့ဖယားเจ้าမှာလေးပဲလက်တွဲလို့ဆောင်ရတဲ့ညီကောင်မောင်နှမတွေလုပ်ငန်းခွင်ထဲမှာလက်တွဲလို့ဆောင်ရတဲ့ဒူတွေနဲ့ကလေကျမတို့ကမင်းငါမကြိုက်ဘူးဆိုပြီးထထသွားလို့ရတဲ့ကိစ္စမျိုးတွေမဟုတ်ဘူးဖြစ်တယ်နော်အလုပ်ငန်းခွင်ထဲမှာတကယ်ကိုဖယားကိုထားထားတဲ့နေရာမှာဆိုရင်အလိုတော်ပြည့်စုံတဲ့အထိကိုကဆက်ပြီးတော့ရှိနေဖို့ရန်အတွက်လိုအပ်သေးတယ်အဲ့တော့ဘလို့မျိုးပေါင်းတဲ့ဆက်ဆံရင်တော့မတူညီတဲ့အခါအထူးသဖြင့်အမြင်နဲ့မတူတဲ့အခါမှာဘလို့မျိုးကျွန်တော်တို့ရှေ့ဆက်သွားနိုင်မလဲဒီအရာကိုဒီနေ့မှပြောပြသွားမှာဖြစ်တယ်။အဲ့တော့အရင်ဆုံးကျမတို့သိရမယ့်အရာတစ်ခုကဘာလဲဆိုတော့လူတွေဟာတယောက်နဲ့တယောက်လုံးဝမတူဘူးဆိုတဲ့အရာကိုအရင်ဆုံးကျမတို့လက်ခံထားဖို့လိုအပ်တယ်။ကျမတို့ကဒီအရာကိုလက်မခံဘူးဆိုရင်တစုံတယောက်ကိုကိုယ့်လိုဖြစ်တဲ့အတွက်ကြောင့်မို့လို့အများနဲ့ညူစုမှာဖြစ်တယ်။ तू ကဘာကြောင့်မို့လို့ငါလို့မတွေးတာလဲ။ဘာကြောင့်မို့လို့ငါလို့မမြင်တာလဲ။အဲ့တော့လူတယောက်ရဲ့အမြင်ကသူ့ရဲ့ mindset နဲ့သူတွေးခေါ်တာဖြစ်တယ်လူတယောက်နဲ့တယောက်ဟာတည်ရှိထားတဲ့ mindset ချင်းမတူဘူးဖြစ်တယ်သူအခုလိုမျိုးဆုံးဖြတ်ချက်ချတာဒီသူ့ရဲ့အခုတွေးခေါ်ပုံသူ့ရဲ့တွေးခေါ်နည်းကြောင့်သူဆုံးဖြတ်ချက်ချတာမဟုတ်ဘဲနဲ့သူ့ရဲ့မသိစိတ်က mindset ဆိုတဲ့နေရာ mindset ရဲ့အဓိပ္ပာယ်ကတော့မတိစိတ်ဖြစ်တယ်မတိစိတ်သေးကနေပြီးတော့ setting ကျနေတဲ့အတွေးခေါ်ကြီးတစ်ခုဖြစ်တယ်เนาะဥပမာဆိုရင်ကျမတို့ရေပင်လယ်ထဲမှာဆိုရင် iceberg တွေဟာလား iceberg ဆိုတာဒီရေခဲတုံးကြီးတွေကျမတို့မြင်ရတယ်ရေခဲတုံးကြီးတွေကအပြင်မှာကြည့်လို့သာရေခဲတုံးကြီးကအပေါ်မှာမြင်နေရတဲ့ရေခဲအပိုင်းစလေးကတည်တည်လေးရှိပေမဲ့အောက်မှာအဲ့ဒီရေခဲရဲ့ခဲနေတဲ့အပိုင်းစကအပေါ်မှာမြင်ရတဲ့အပိုင်းစထက်အများကြီးตาล้วยจี้ดาဖြစ်တယ်အဲ့တော့ဒီအောက်ကမလူမမြင်ရတဲ့နေရာက mindset ကဘေးကနေပေါက်ဖွာလာလေဆိုကျမတို့ရဲ့ပြီးခဲ့တဲ့အတိတ်ကာလကအတွေ့အကြုံလူတိုင်းမှာမတူတဲ့အတွေ့အကြုံတွေရှိကြတာဖြစ်တယ်အဲ့တော့ပြီးခဲ့တဲ့အတိတ်ကာလကကြုံတွေ့ခဲ့ရတဲ့အတွေ့အကြုံ backgrounds ရဲ့အရာတွေကသူ့ရဲ့ mindset ကိုပုံသွင်းပြစ်တာဖြစ်တယ်အဲ့တူကတင်းနဲ့အတူတူအဖြစ်ပြက်တစ်ခုတည်းကိုကြုံတွေ့ပေမဲ့အဲ့ဒီလူကတင်းနဲ့တူတဲ့ပုံစံမျိုးနဲ့သူကမတုံ့ပြန်တာဘာကြောင့်လဲဆိုတော့သူ့ရဲ့မမြင်ရတဲ့နေရာက mindset ကြောင့်ဖြစ်တယ်အဲ့လူတွေတင်းနဲ့တောင်မတူကြဘူးအကြိုက်မတူရောတွားလာတဲ့ပုံစံမတူရုံအပြင်ကျမတို့ရဲ့တွေးခေါ်တဲ့ပုံစံနဲ့အမြင်တွေလည်းမတူကြဘူးဖြစ်တယ်အဲ့တော့ဒီလူတွေကဘာကြောင့်မို့လို့လူလူချင်းဟာကြုံရတာချင်းအတူတူပြန်လေတုံ့ပြန်မှုချင်းမတူရတာလေဆိုတော့အဲ့ဒီသူတို့ရဲ့ mindset ကြောင့်ဖြစ်တယ်အဲ့ဒီ mindset ကိုကျမတို့ကပြောင်းလဲပြစ်ဖို့ရန်အတွက်မလွယ်ကူဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ပြီးခဲ့တဲ့အတိတ်ကာလကအတွေ့အကြုံတွေကြောင့်မို့လို့ဒီရာကြီးဟာပုံသွင်းခြင်းခံခဲ့ရတာဖြစ်တယ်အဲ့တော့ဒီအရာဟာပြောင်းလဲဖို့ရန်အတွက်ဖြစ်နိုင်လားဖြစ်နိုင်ပါတယ်ဒါပေမဲ့သူတို့အချို့အသော mindset တွေကပုံသွင်းဖို့ရန်အတွက်အချိန်ကြာအောင်မှဖြစ်တယ်အဲ့ကျွန်မနားလေစေခြင်းတဲ့အရာကဘလို့ပုံသွင်းရမလဲဆိုတဲ့အရာကိုကျွန်မပြောချင်တာမဟုတ်ပါဘူးတယောက်နဲ့တယောက်ဟာမတူတဲ့ပုံစံနဲ့တွေးခေါ်ကြတယ်ဆိုတာကိုကျွန်မတို့သိဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့သူကမိတ်ဆွေနဲ့တူတဲ့ background မိတ်ဆွေနဲ့တူခဲ့တဲ့အတွေ့အကြုံတွေမရှိလို့ဖြစ်တယ်ကျွန်မဘဝမှာအချို့သောလူတွေနဲ့ကျွန်မကြုံရတဲ့အခါမှာကျွန်မညူစုမိတယ်ဘာဖြစ်လို့ဒီလူတွေဒီလိုတွေးရတာလဲဘာလို့သူတို့ဒီလိုပုံစံနဲ့လုပ်ရတာလဲကျွန်မအဲ့လိုမျိုးစဉ်းစားတဲ့အခါမှာဖခင်တကယ်ကကျွန်မကိုဘာပြောလဲဆိုတော့ဆရာကြီးသူတို့ကမင်းလိုမျိုးသာအတွေ့အကြုံရှိခဲ့မယ်ဆိုရင်သူတို့ကမင်းလိုမျိုးကြောင်းတက်ခဲ့ရမယ်ဆိုရင်သူတို့ကမင်းလိုမျိုးမိတ်ဆွေတွေရှိခဲ့မယ်ဆိုရင်သူတို့ကမင်းလိုမျိုးမိသားစုရှိခဲ့မယ်ဆိုရင်မင်းသူတို့လည်းမင်းလိုပဲဖြစ်နေပြီပေါ့သူတို့မတူတဲ့အတွေ့အကြုံနဲ့မတူတဲ့အခြေအနေတွေနဲ့လူတိုင်းဟာဖြတ်တန်းရတာဖြစ်တယ်လူတိုင်းဟာတယောက်တစ်ယောက်လေးခံနိုင်ရေမတူကြဘူးဖြစ်တယ်အဲ့ဒါ temperament ဆိုတဲ့အရာခံနိုင်ရလဲဖခင်သခင်ရဲ့ဖန်ဆင်းကလေးကဖ
ဖယားခင်ထဲပေးလိုက်တဲ့အရာဖြစ်တယ်အဲ့တော့ကျမတို့ဒီ personalities တွေနော်တယောက်နဲ့တယောက်ပုံဇယိုက်မတူတဲ့အရာတွေနဲ့ပတ်သက်ပြီးတော့ကျမစံစာကျောင်းမှာလေးကျမဒီသင်ခန်းစာကိုသင်တယ်ဒီသင်ခန်းစာနဲ့ပတ်သက်ပြီးကျမလေ့လာတဲ့အခါမှာကျမရဲ့အသက်တာမှာအရန်ကိုပညာရတာဖြစ်တယ်လူတွေဟာတကယ်ကိုတယောက်နဲ့တယောက်မတူကြဘူးဖြစ်တယ်အဲ့တော့ကျမတို့ကကိုယ်နဲ့လူတွေကိုတူဖို့ရန်အတွက်မျောလင့်ပြီးတော့မတူလာတဲ့အခါမှာစိတ်ပြက်ပြီးအပေါင်းအသင်းမလုပ်မဲ့အစားဘလို့မျိုးကျွန်တော်ကျမတို့အပေါင်းအသင်းနိုင်မလဲဘလို့မျိုးကျွန်တော်ကျမတို့တွာလာနိုင်မလဲဆိုတဲ့အရာကိုကျမတို့ကလေ့ကျင့်ရမှာဖြစ်တယ်သင်ယူရမှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ကဒီအရာအတွက်ကိုဘလို့မျိုးဆက်သွာမလဲချိုးတွေကတော့ကိုယ်နဲ့မတူတဲ့အတွက်ကြောင့်တော်ပြီငါနဲ့သူနဲ့ဆက်သွဲဖြတ်တော့မယ်နော်ငါသူနဲ့မပေါင်းတော့ဘူးအဲ့တော့အပြက်အပြက်ကြီးတွေလှုပ်ဖို့ရန်အတွက်စဉ်းစားကြတယ်။ဘယ်နှယောက်ကအဲ့လိုမျိုးလှုပ်တက်လေရှိတယ်လဲ။နော်တော်ရင်ငါသူနဲ့မပေါင်းတော့ဟာ။ဒါမှမဟုတ်အချွတ်ကြတော့လေကိုမတူတဲ့အခါမှာသူ့အများရဲ့အလိုက်ကိုပဲလိုက်ရောပေးလိုက်ဖို့ရန်အတွက်ဆုံးဖြတ်တယ်။နော်အဲ့တော့အချွတ်တော့အရာတွေကတော့သိငယ်တဲ့အရာတွေကတော့လိုက်ရောလိုက်လို့ရတယ်။ဒါပေမဲ့အရာခတ်သိန်းကြီးကိုပဲသူများအကြိုက်ပဲလိုက်ဆောင်နေတယ်ဆိုရင်လည်းသင်ကြာလို့ရှင်စိတ်တကြလာမယ်။ကိုကိုကိုဘယ်သူလဲလဲမသိတော့ဘူး။ကိုရဖြစ်ချင်တဲ့အရာကိုလည်းမသိတော့တဲ့သူလည်းဖြစ်သွားနိုင်တယ်။အဲ့လိုမျိုးဖြစ်ဖို့လေဖခင်ကသင်ကိုအလိုမရှိပါဘူး။ relationship မှာသူများနဲ့အဆင်ပြေဖို့ရန်အတွက်အရာခတ်သိန်းလိုက်ရောလိုက်ပြီးတော့ကိုရ standard နဲ့ကိုရဖခင်ခေါ်ခြင်းနဲ့ဖခင်လောက်ခိုင်းတဲ့အရာတွေကိုမလုပ်ဖဲနဲ့ကိုရအထဲထဲမှာယုံကြည်ခံယူချက်တွေကိုမဖော်ပြဘဲနဲ့သွားဖို့လေဖခင်အလိုမရှိပါဘူး။ okay အဲ့တော့ဒီလိုမျိုးသွားဖို့ရန်အတွက်လည်းမဟုတ်ဘူးဖြစ်တယ်။အချို့ကျတော့လေပေါင်းတင်ဆက်ဆံရေးမှာနော်နည်းနည်းရှော့လိုက်တယ်အရင်ကြီးငါမခင်မင်တော့ဘူးနော်ငါပေါင်းလို့ရတဲ့သူအချို့နဲ့ပဲငါရွေးပြီးတော့ပေါင်းမယ်သူနဲ့တော့ငါမပေါင်းတော့ဘူးဆိုပြီးတော့ရှော့ပြီးတော့ပေါင်းတင်ဆက်ဆံမှုခင်မင်ရင်းနှီးမှုတွေကိုရှော့ချပလိုက်ဖို့ရန်အတွက်စဉ်းစားရတဲ့သူတွေလည်းရှိရယ်ကိုနဲ့တူတဲ့လူလောက်ပဲရွေးပေါင်းတယ်အဲ့တော့ကျမတို့ကယုံကြည်သူဖြစ်လာတဲ့အခါမှာလောကသားတွေနဲ့တူလို့တော့မရဘူးဖြစ်တယ်လောကသားတွေကတော့သူနဲ့တူရပေါင်းတယ်အစဉ်ပြေတဲ့သူကိုပေါင်းတာဘာမှမဖြစ်ပါဘူးဒါပေမဲ့ကျမတို့ကကြတော့ဘုရားသခင်ကလူကခန်းကြီး6မှာဒီလိုပြောတယ်ဘုရားသခင်ကကောင်းတဲ့သူပေါ်မှာရောဆိုးတဲ့သူအပေါ်မှာရောနေကိုထွက်စေတယ်လို့ပဲကျမတို့ကလည်းကောင်းတဲ့သူရောဆိုးတဲ့သူရောချစ်ဖို့ရန်တော့လိုအပ်တယ်လို့ဘုရားကပြောထားတာဖြစ်တယ်အဲ့တော့ကျမတို့ကခရစ်ယာန်တယောက်ဖြစ်လာတဲ့အခါခရစ်တော်ရဲ့နောက်လိုက်တယောက်ဖြစ်လာတဲ့အခါမှာဒီလူပဲငါအချစ်ဆုံးဒီလူကိုပဲငါပေါင်းခြင်းနဲ့ဆိုပြီးတော့ပဲရွေးပေါင်းမှုရန်တော့မဟုတ်တော့ဘဲနဲ့အားလုံးကိုချစ်နိုင်ဖို့အားလုံးကိုတန်ဖိုးထားပြီးဆက်ဆံတက်ဖို့ရန်အတွက်လိုအပ်လာပြီဖြစ်တယ်။ဒီနေ့မှာကျမအဲ့ဒါကိုအဓိကပြောချင်တာ။ကျမတို့ကလူတိုင်းနဲ့ပေါင်းနိုင်ဖို့မကြိုးစားတော့ဘဲနဲ့ကိုခင်မင်ရလောက်ပဲရွေးပြီးပေါင်းနေဆိုရင်တော့တိတ်လွယ်တာပေါ့ညီကူမောင်နှမတို့ရဲ့ဘာမှကြိုးစားစရာမလိုပါဘူး။ယေရှုလည်းပြောတယ်နော်လောကသားတွေတောင်မှတဲ့နော်သူတို့ရဲ့ခင်မင်းတဲ့သူသူတို့ဘောမှာကောင်းတဲ့သူတွေကိုချစ်နိုင်ကြတယ်တဲ့အဲ့တော့ဒါဟာဘာမှမထူးဆန်းမှုဖြစ်တယ်ခရစ်တော်မပါရင်တော့မှဒီလိုမျိုး relationship ကလူရင်းတည်ဆောက်နိုင်တယ်ဒါပေမဲ့ခရစ်တော်ပါတဲ့ relationship ကိုကျမတို့သွားမယ်ဆိုရင်တော့လူအချို့ကိုပဲရွေးပြီးတော့ပေါင်းတာမျိုးမဟုတ်ပဲလူတိုင်းကိုချစ်နိုင်ဖို့လူတိုင်းကိုမေတ္တာနဲ့ဆက်ဆံနိုင်ဖို့အောင်မြင်တဲ့ပေါင်းတင်ဆက်ဆံရေးကိုပိုင်ဆိုင်နိုင်ဖို့ရန်အတွက်တော့လိုအပ်လာပြီဖြစ်တယ်။အဲ့ဒီနေရာကိုတင်တကယ်သွားချင်နေဆိုရင်ဒီနေ့နှုတ်ကပတ်တော်နားထောင်ပါ။နောက်ပတ်ဒီမှာကျွန်မဝင်ငှမယ်နှုတ်ကပတ်တော်လေးဆက်လက်ပြီးတော့နားထောင်ပါ။အာမင်။ဘာဖြစ်လို့လဲဆိုတော့ဒါဖခင်ရဲ့နှလုံးသားဖြစ်တယ်။ဖခင်ကကျွန်မတို့ကိုလူတိုင်းကိုချစ်တဲ့သူပေါင်းတင်ဆက်ဆံရေးမှာကျွန်မတို့အောင်မြင်တဲ့သူဖခင်ကျွန်မတို့ကိုဖြစ်စေခြင်းနဲ့အထူးသဖြင့်ပေါင်းတင်ဖို့ရန်အတွက်ခက်ခဲတဲ့သူတွေပေါင်းတင်ဖို့ရန်အတွက်မလွယ်ကူတဲ့သူတွေကိုနဲ့ကိမကိုက်တဲ့သူကိုနဲ့မတူညီတဲ့သူတွေနဲ့သွာလာတဲ့ခါဖခင်ကကျွန်မတို့ကိုအဲ့ဒီလူတွေကိုချစ်ပြီးတော့ပေါင်းတင်ဆက်ဆံရေးမှာအောင်မြင်တဲ့သူတွေဖြစ်စေခြင်းတာဖြစ်တယ်။အာမင်။အဲ့တော့ဘယ်လိုမျိုးကျွန်တော်ကျွန်မတို့လုပ်ရမလဲ။နံပါတ်1ကျွန်မတင့်ကိုအကြံဉာဏ်ပေးခြင်း ਨੇ အဲ့ဒါကဘာလဲဆိုတော့ကျမတို့ကလူတွေကိုမြင်တဲ့အခါမှာကိုအမြင်နဲ့မြင်ဖို့မဟုတ်ဖဲနဲ့ဖခင်ရဲ့အမြင်နဲ့လူတွေကိုမြင်ဖို့ရန်အတွက်ဖြစ်တယ်
လူတွေမြင်တဲ့အခါမှာကိုယ့်အမြင်နဲ့မြင်နေဆိုရင်ကိုယ့်ရဲ့အတွေးခေါ်ကိုယ့်ရဲ့အကြိုက်ကိုယ့်ရဲ့ mindset နဲ့ကျမတို့ကမြင်တာဖြစ်တယ်။ဒါပေမဲ့လူတွေကိုအဲ့ဒီလိုမျိုးမမြင်ပဲဖျားမြင်တဲ့အတိုင်းမြင်ဖို့ရန်အတွက်လိုအပ်တယ်။တင်းနဲ့မတူတဲ့လူကိုဖျားသခင်ဘယ်လိုမြင်တယ်လဲ။အဲ့ဒီလူကိုဖျားမြင်တဲ့အတိုင်းမြင်ရမယ်။ဖျားကဒါဝိတ်ကိုမြင်တဲ့အမြင်နဲ့ရှမွေလမြင်တဲ့အမြင်ကလုံးဝမတူဘူးဖြစ်တယ်။ရှမွေလကအေးလျာဘကိုမြင်တဲ့အခါမှာဒီလူကဘယင်ဖြစ်တဲ့လူလို့သူကမြင်တယ်။ဒါပေမဲ့ဖခင်ကကြာလို့သူ့ကိုအဲ့လိုမမြင်ဘူး။ကြည့်လူမြင်တဲ့ဖခင်ရဲ့အမြင်ကဘလောက်ထိကွာတယ်လဲ။အဲ့တော့ကျမတို့ကကိုယ့်အမြင်နဲ့ကိုယ်လူတွေကိုမြင်မယ်ဆိုရင်တော့အားနေချက်တွေမြင်စရာအကြောင်းရှိတယ်။နော်ကိုယ်နဲ့မတူတဲ့အတွေ့အကြုံလို့ကြေရစရာအကြောင်းရှိတယ်။ဟုတ်လားမဟုတ်ဘူးလားကျမတို့ relationship တွေမှာရရပြဿနာတွေဖြစ်တယ်ဒါပေမဲ့ကိုယ့်အမြင်နဲ့ဒီနေ့ဆက်ပြီးငါမမြင်တော့လူတွေကငါမြင်တဲ့အခါမှာငါကြိုက်တာမကြိုက်တာငါဖြစ်စေချင်တာမဖြစ်စေချင်တာငါကိုသူတို့လုတ်ပေးတဲ့လို့ခံစားတာမခံစားတာအဲ့ဒီအရာနဲ့ငါမသွားတော့ဘူးသူတို့ကိုမြင်တဲ့အခါဖခင်သခင်သူ့ကိုဘယ်လိုမြင်တယ်လဲအဲ့ဒီဖခင်သခင်မြင်တဲ့အမြင်တိုင်းငါမြင်မယ်ဖခင်ကလူသားတိုင်းကိုတန်ဖိုးရှိတယ်လို့မြင်တယ်အဲ့ဒီတော့ကျမတို့ကလေလူတိုင်းကိုတန်ဖိုးထားပြီးဆက်ဆံဖို့လိုအပ်တယ်ဖယားသခင်ကလူသားတိုင်းကိုဖယားကချစ်တယ်ဒီလိုပဲကျမတို့ကလေလူသားတိုင်းကိုချစ်ဖို့ရန်တော့ဆုံးဖြတ်ဖို့လိုအပ်တယ်ဖယားသခင်ကဒါဝိတ်ကိုကြည့်တဲ့အခါမှာဒါဝိတ်ရဲ့အရက်အမောင်းကိုမကြည့်ဘူးဒါဝိတ်ရဲ့အပြင်းမန်းတံကိုမကြည့်ဘူးဖယားကဒါဝိတ်ကိုကြည့်တဲ့အခါမှာဒါဝိဟာဖယားအတွက်ပြင်းထန်တဲ့နှလုံးသားရှိတယ်ဆိုတဲ့အရာကိုမြင်တယ်။ဒီနေ့ကျမတို့ရောလူတွေကိုကြည့်တဲ့အခါမှာဒီတိုင်းမြင်သလား။ကျမတို့လူတွေကိုကြည့်တဲ့အခါမှာအချို့လူတွေကဖယားတစ်စိတ်အားကြီးတဲ့အရာတွေရှိတယ်။ဒါပေမဲ့ကျမတို့ကအဲ့ဒီအရာတွေကိုမကြည့်တော့ဘဲနဲ့ကိုနဲ့သူနဲ့မတူတဲ့အရာတွေကိုပဲလိုက်ကြည့်နေ။ तू ကအပြောဆိုးတယ်သိလား။ဟာ तू ကစကားပြောလို့ရှိရင်ငါနဲ့မတည့်ဘူးကွာ။ကြီးမကြိုက်ဘူး။ငါပြောနေတာကို तू နားမလည်ဘူး။ဒါပေမဲ့ညီကိုမတို့တို့တင်းနဲ့သူနဲ့ဟာမတူညီတဲ့အရာတွေများစွာရှိနေပေမဲ့ဖယားခင်သူ့ကိုမြင်တဲ့အမြင်ကတော့ तू ဟာငါအတွက်စိတ်အားကြီးတဲ့သူဖြစ်တယ်။ तू ဟာငါအတွက်တန်ဖိုးကြီးတဲ့ငယ်သားကောင်းတစ်ယောက်ဖြစ်တယ်။ဖယားကအဲ့ဒီလိုမြင်နေဆိုရင်ကျမတို့လည်းပဲအဲ့ဒီလိုမျိုးမြင်ဖို့ရန်အတွက်ဆုံးဖြတ်ချက်ချဖို့လိုအပ်တယ်အာမင်အဲ့တော့ကျမအမှုတော်ထဲမှာပါတဲ့အခါမှာလူချုပ်နေကျမလှုပ်လို့ရတယ်အဲ့လိုလှုပ်လို့တဲ့အခါမှာလူတိုင်းကကျမရဲ့စိတ်နဲ့မတွေ့ဘူးဖြစ်တယ်အဲ့တော့ကျမသဘောပေါက်လာတဲ့အရာတစ်ခုကတော့ကျမစိတ်နဲ့တွေ့ဖို့လူစွာလောကမှာရှိမှာမဟုတ်ဒါပေမဲ့ဖျားစိတ်နဲ့တွေ့တဲ့သူကိုရှာပြီးတော့ကျမတို့ကအဲ့ဒီသူတွေနဲ့အလုပ်လုပ်တတ်ဖို့ပို့ပြီးတော့လိုအပ်တာဖြစ်တယ်အာမင်အဲ့တော့သင်စိတ်နဲ့တွေ့တဲ့လူကိုရှာရင်ဘယ်တော့မှသင်တွေ့မှာမဟုတ်ဘူးဖြစ်တယ်အသက်တွေသာသင်ကြီးသွားမယ်တွေ့မှာမဟုတ်အဲ့ဖယားစိတ်နဲ့ဘသူတွေ့လဲရှမွေလာလိုပဲဖယားရဲ့စိတ်နဲ့တွေ့တဲ့သူကိုဖယားမြင်တယ်လို့မြင်ပြီးတော့ဖယားသခင်ကောင်းကြီးပေးစေခြင်းတဲ့အတိုင်းဖယားသခင်တည်ဆောက်စေခြင်းတဲ့ relationship ကိုတည်ဆောက်ဖို့ရန်အတွက်ဖြစ်တယ်အာမင်အဆုံးပြည့်စချပါဖယားအမြင်နဲ့ပဲငါလူတွေကိုမြင်မယ်လူချို့တွေတင်ပေါင်းလို့အရင်ခတ်ပေးမယ်သူတို့ဟာတကယ်ပဲဖယားအတွက်စိတ်အားကြီးတဲ့သူဖြစ်တယ်ဆိုရင်သူ့ကိုအမြင်ကပ်ဖို့အတွက်မဆုံးဖြတ်ပါနဲ့သူ့ကိုတန်ဖိုးထားပြီးတော့ဆက်ဆံဖို့ရန်အတွက်ဆုံးဖြတ်ချက်ချပါအာမင်တင်းနှလုံးသားဒီထက်ပိုပြီးကျမတို့ရဲ့နှလုံးသားဒီထက်ပိုပြီးကြီးမားဖို့လိုအပ်တာဖြစ်တယ်ဟာလေလုယာပြီးတော့ကျမတို့ဒုတိယအနေနဲ့ကျမတို့လူတွေကိုနဲ့မတူတဲ့အခါမှာကျမတို့ကအဲ့ဒီလူကိုအထင်သေးတယ်။ဒါပေမဲ့ကျမတို့ဟာအဲ့ဒီလူကိုလေးစားဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အဲ့တော့ကိုနဲ့မတူတဲ့လူတွေရှိပေမဲ့အဲ့ဒီလူတွေကိုကျမတို့ကလေးစားဖို့ရန်အတွက်လိုအပ်တယ်။ဥပမာကျမကကျမရဲ့လုံနိုင်တဲ့အစွမ်းကကျမတရားဟောတယ်။ကျမကသင်းတော်မှာဥဆောင်ဒါပေမဲ့အချို့သော musicians တွေသူတို့လုပ်တဲ့အရာကိုကျမမလုပ်တတ်ဘူးဖြစ်တယ်။
ဒါပေမဲ့ကျမကတို့မလာတော့တို့တရားမဟုတ်တတ်ရသလားငါလိုမျိုးဘာဖြစ်လို့တို့မလုံနိုင်တာလဲငါတရားဟုတ်ချက်တွေကိုပြင်တယ်လို့မျိုးဘာဖြစ်လို့တို့မပြင်တာလဲငါနှုတ်ကပတ်တော်ဖတ်နိုင်တယ်လို့တို့ဘာလို့မဖတ်နိုင်တာလဲကျမတို့နဲ့အဲ့လိုရှင်လို့မရဘူးကျမရဲ့တွေးခေါ်မှုပုံစံနဲ့တို့ရဲ့တွေးခေါ်မှုပုံစံတူမမဟုတ်ဘူးဖြစ်တယ်အဲ့တော့ကျမကတို့ရဲ့မလုတ်တဲ့အရာအပေါ်မှာကျမကခံစားပြီးတော့တုံ့ပြန်မှာမဟုတ်ဘဲနဲ့တို့ရဲ့လုံနိုင်တဲ့အရာတွေအပေါ်မှာကျမတို့ကလေးစားမှုနဲ့ဂုံပြုတ်တဲ့နှလုံးသားရှိရမယ်ကျမတို့လုံနေတာအဲ့ဒါဖြစ်တယ်ဂုံပြုတ်တဲ့နှလုံးသားလူတိုင်းကိုဂုံပြုတ်ဖို့ရန်တော့လိုအပ်တယ်အချို့ကပြောမယ်ဆရာမကြီးလူတိုင်းကဂုံပြုတ်ဖို့အတွက်ထိုက်မှမထိုက်တနာသူကဘာမှဂုံပြုတ်စရာမရှိဒါပေမဲ့လူတိုင်းမှာအားသာချက်ရှိတာဖြစ်တယ်တယောက်နဲ့တယောက်မတူပေမဲ့လေလူတိုင်းမှာအားသာချက်ရှိရဲ့အဲ့ဒီလူရဲ့အားသာချက်ကိုကြည့်ပါအဲ့ဒီလူရဲ့တက်နိုင်စွမ်းကိုကြည့်ပါအဲ့ဒီလူရဲ့တက်နိုင်စွမ်းအပေါ်မှာကျမတို့ဟာဂုံပြုတ်ပေးဖို့ရန်အတွက်လိုအပ်တယ်အဲကဲလို့ तू ဟာဘာမှမလုပ်နိုင်တဲ့သူဖြစ်နေရင်တော့မှ तू ဟာဖရာသခင်ရဲ့အချစ်ဆုံးသားသမီးဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဟာသူ့ကိုလေးစားဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်အဲ့တော့ကျမတို့ကလူတွေကိုတကယ်ပဲလေးစားတတ်တဲ့နှလုံးသားရှိလာပြီဆိုရင်မတူတဲ့အရာတွေအပေါ်မှာကျမတို့မညူစုတော့ဘူးဖြစ်တယ်အစားတင်ပြီးတော့သူ့ရဲ့အာသာချက်နဲ့သူ့ရဲ့ဖရားရဲ့အထဲမှာဖြစ်ချင်းကိုကျမတို့မြင်ပြီးတော့ဂုံပြူရအခုတင်း message ရှင်မှာမြင်စေချင်တယ်တင်းနဲ့ပေါင်းတင်းလို့အဆင်မပြေတဲ့လူတယောက်မြင်စေချင်တယ်အခုချက်ချင်းတင်းရဲ့ message ရှင်မှာသူ့ကိုမြင်အောင်လိုက်ပါလူတိုင်းမှာရှိကြမယ်လို့ကျမထင်တယ်မရှိဘူးဆိုရင်လည်းပဲဝမ်းသာပါတယ်ဂုံယူပါတယ်တင်းဟာကဘာပေါ်မှာစုပေးဖို့ရန်အတွက်ခံထိုက်တဲ့သူတယောက်ဖြစ်ပါတယ်ဒါပေမဲ့တော်တော်များများသောသူတွေမှာအဆင်မပြေတဲ့သူရှိရဲ့အဲ့ဒါအပြစ်မဟုတ်ပါဘူးဟုတ်လားဒါပေမဲ့ကျွန်တော်တို့အဲ့ဒီ relationship ကိုပြန်လဲပြီးတော့ဖခင်ရဲ့အလိုတော်နဲ့တည်ဆောက်ဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့တော့အဲ့ဒီလို message ရှင်မှာမြင်ကြည့်ပါအဲ့ဒီလူကိုဖခင်မလို့မြင်တယ်သူနဲ့ပတ်သက်ပြီးတော့မြင်ကြည့်ပါသူဟာဖခင်သခင်ချစ်တဲ့သူဖြစ်တယ်အဲ့ဒီပြင်သူနဲ့ပတ်သက်ပြီးတော့ဘာတွေကျွန်တော်တို့လေးစားစရာတွေရှိတယ်လေကြည့်ကြည့်ပါသူဟာတင်းနဲ့မတူပေမဲ့သူဟာအလုပ်ကိုအချိန်လေးစားတာဖြစ်ကောင်းဖြစ်နိုင်တယ်။သူဟာဖခင်နဲ့ပတ်သက်ပြီးတစ္ဆာရှိတဲ့အရာဖြစ်ကောင်းဖြစ်မယ်။သူရဲ့မိသားစုအပေါ်မှာတစ္ဆာရှိတဲ့သူဖြစ်တယ်။သူဟာသူ့ရဲ့လုပ်ငန်းတွေအပေါ်မှာအမြဲတမ်းအချိန်မီပြီးအောင်လုပ်ဆောင်နေသူတစ်ယောက်ဖြစ်တယ်။သူဟာရိုးသားပြီးစူးစားတဲ့လူတစ်ယောက်ဖြစ်တယ်။ဟုတ်တယ်တင်းလိုမျိုးတော့တရားမဟောနိုင်ပေမဲ့တင်းလိုမျိုးတော့ music တွေနားမလည်ပေမဲ့ဒါပေမဲ့သူဟာဖရာသခင်ရှေ့မှောက်မှာတစ္ဆာရှိတဲ့ငေသားကောင်းတယောက်ဖြစ်နေတယ်။ဒါကြောင့်မလို့ကျမတို့သူ့ကိုလေးစားဖို့ရန်အတွက်လိုအပ်တယ်။သူဖြစ်တဲ့အတိုင်းကျမတို့လေးစားဖို့ရန်အတွက်လိုအပ်တယ်။အာမင်။ပြီးတော့တတိယအနေနဲ့ကျမတို့လုပ်ရမယ့်အရာတစ်ခုကတော့လူတွေနဲ့ကိုယ်နဲ့ကြားထဲမှာအဆင်မပြေတဲ့အရာမတူညီတဲ့အရာများကိုပြောပြပြီးတော့ညှိနှိုင်းဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အဲ့တော့ကျမတို့ကမတူလို့ရှိရင်ဥပမာဆိုပါစို့အစည်းအဝေးတစ်ခုထိုင်နေအစည်းအဝေးထိုင်တဲ့ကအစည်းအဝေးထဲမှာကိုယ့်ရဲ့အမြင်နဲ့သူ့ရဲ့အမြင်မတူတဲ့အခါဘာဖြစ်လဲစိတ်ဆိုးကြတယ်။ပေါက်ကွဲပြီးတော့ဇပွဲတွေထုဟုတ်လားဒါကြဲတော့ရန်နေဖြစ်ပြီးတော့ထွက်ခွာသွားလိုက်ကြတယ်။ဟဲ့အဲ့ဒါအလုံးမဟုတ်ဘူးဖြစ်တယ်အဲ့လိုလုံးလိုက်လို့ဘသူကမှကောင်းကြီးမရသွားဘူးဖြစ်တယ်ဟုတ်လားမဟုတ်ဘူးလားအဲ့တော့ကျမတို့ကအဲ့ဒီအခြေအနေမှာဘာလုပ်ရမှာလဲဆိုတော့အချင်းချင်းခွဲခွာပြီးထွက်သွားဖို့မဟုတ်ဖဲနဲ့ညှိနှိုင်းရမှာဖြစ်တယ်အဲ့တော့ညှိနှိုင်းတဲ့နည်းလေးကိုဒီနေ့မှာအနည်းငယ်ကျွန်မသင်ပေးခြင်းနဲ့ relationship မှာအောင်မြင်တဲ့သူတယောက်ဖြစ်ချင်တယ်လူတွေရဲ့နှလုံးသားကိုရတဲ့လူတယောက်ဖြစ်ချင်တယ်ဆိုရင် skills တခုလိုအပ်ပါအဲ့ဒါကဘာလေးဆိုတော့နားထောင်တက်တဲ့ပညာဖြစ်တယ် be a listener နားထောင်နေသူဖြစ်ပါအဲ့တော့တော်တော်များများသောသူတွေကညှိနှိုင်းမှာလို့ပြောတဲ့အခါမှာကိုကပဲကိုဖြစ်ချင်တာကိုပြောဖို့ရန်အတွက်အားတန်ကြတာဖြစ်တယ် relationship တွေတော်တော်များများကဘာလို့ပြတ်တုံးသွားရတာလေ။ဘာကြောင့်မလို့အကုန်လုံးကွဲကွာသွားကြရတာလေဆိုတော့တယောက်နဲ့တယောက်နားမထောင်ပေးချင်လို့ဖြစ်တယ်။အဲ့တော့တယောက်နဲ့တယောက်ကနားလေအောင်နားထောင်မေဆိုရင်နှစ်ဖက်စလုံးကတင်းနေတယ်ဆိုရင်တော့ပြက်ကုန်မှာပေါ့နော်။ဒါပေမဲ့
တယောက်ကတေချာနားထောင်မင်းဆိုရင်တော့ဒီ relationship ဟာဘယ်လိုမျိုးနေရာကအမှားဖြစ်နေပြီးတော့ဘယ်လိုမျိုးကင်တွယ်ရမလဲဆိုတာကောင်းကောင်းနားလည်လာမှာဖြစ်တယ်အဲ့တော့ကျမတို့ကငါနားထောင်နေသူဖြစ်မယ်လို့သုံးပြချက်ချပါဥပမာတင်းတဲ့လူတယောက်နဲ့ suspending ဆက်ဆံရေးမှာတင်းရဲ့အလုပ်ငန်းခွင်နေရလူတယောက်ဖြစ်ရင်ဖြစ်မယ်တင်းရဲ့အိမ်ထောင်ဘက်ဖြစ်ရင်ဖြစ်မယ်တင်းနဲ့သူနဲ့ကြားတဲ့ဆက်ဆံရေးမှာတည့်ရမှာပြဿနာတက်တယ်သူတင့်ကိုစကားပြောတဲ့အခါမှာအပေါ်စီးကနေပြောတယ်လို့တင်ခံစားရတယ်အဲ့လိုမျိုးခံစားရတဲ့အခါမှာတင်းသူ့ကိုဒီတိုင်းပဲထားလိုက်မယ်ဆိုရင်တင်ကခံစားမယ့်အရာနှစ်ခုရှိရဲ့အဲ့ဒါကဘာလဲဆိုတော့ငါဒီဆက်သွင်းရေးကိုဒီဆက်ဆံရေးကိုငါဖျက်လိုက်တော့မယ်တင်းခံအဲ့လိုမျိုးဆုံးဖြတ်လို့ရတယ်ဒါမှမဟုတ်ရင်လည်းတင်ကအဲ့လိုမျိုးမဟုတ်ဘူးငါဒီဆက်ဆံရေးကိုတကယ်ပဲအလုပ်ဖြစ်အောင်ငါဆက်လုပ်မယ်လို့တင်ဆုံးဖြတ်တယ်ဆိုရင်တော့တင်သူနဲ့စကားပြောရမှာဖြစ်တယ်အဲ့တင်သူနဲ့စကားပြောတဲ့အခါမှာလူတွေတော်တော်များများဘယ်လိုပြောလို့ရှိသလဲဆိုရင်နင်ငါ့ကိုအထင်သေးတယ်ဟုတ်လားအဲ့လိုမျိုးသူပြောလို့ရှိရနော်ကိုယ့်အပေါ်စီးကနေဆက်ဆံနေဆိုတော့အဲ့တော့အဲ့လိုမျိုးပြောတဲ့အခါမှာတစ်ဖက်ကလူကဘယ်လိုခံစားရမလဲဆိုရင်သူ့ကိုစွတ်စွဲတယ်လို့ခံစားရတာဖြစ်တယ်။အင်းငါ့ကိုအထင်သေးတယ်မဟုတ်လားလို့ပြောတဲ့အရာကအဖြေမဟုတ်ဘူးဖြစ်တယ်။ဘယ်လိုပြောတင်တာလဲဆိုတော့မင်းပြောတဲ့အရာကငါ့ကိုမင်းအထင်သေးတယ်လို့ပဲခံစားရစေတယ်။ဘာဖြစ်လဲ?ကိုယ့်ရဲ့ခံစားရတဲ့အရာကိုလက်လက်စွာနဲ့ပြောပြတာဖြစ်တယ်အဲ့တော့ဆွဆွဲတာ ਨੇ ကိုခံစားရတဲ့အရာကိုပြောပြတာဒီမတူဘူးဖြစ်တယ် okay အဲ့တော့ကျမတို့ကတော်တော်များများသောအချိန်ဒီမှာကဆွဆွဲတာများတယ်တယောက်နဲ့တယောက်ဆွဆွဲရင်တော့ရံဖြစ်ဖို့ပဲရှိပါတယ် okay အဲ့တော့ရံဖြစ်ချင်တာမဟုတ်ဘူးဆိုတာသိကြတယ်ပေါင်းတင်ဆက်ဆက်ရေးမှာတကယ်ကိုအောင်မြင်ခြင်း ਨੇ ယေရှုခရစ်တော်ကျမတို့ကိုလူတိုင်းကိုချစ်တလို့ပဲလူတိုင်းနဲ့ပေါင်းတင်နိုင်တဲ့လူတယောက်ဖြစ်ဖို့အလိုရှိတယ်လို့ပဲကျမတို့ကအဲ့ဒီနေရာကိုရောက်အောင်သွားခြင်းနဲ့သူမှန်နေဆိုရင်တော့ကျမတို့ကလူတွေဆွတ်ဆွဲလို့တော့မရအောင်လူတွေကိုညှိနှိုင်းလို့တော့ရတယ်ကိုခံစားရတဲ့အရာကိုပြုတ်ပြလို့ရတယ်ဘာမှမပြောဘဲလဲမနေပါနဲ့ဘာမှမပြောဘဲနေရင်တော့ခုနပြောသလိုအပြက်အပြက်နဲ့အကုန်လုံးကွဲကုန်မှုပဲရှိတာဖြစ်တယ်တဲ့ရဲ့ relationship အရင်တန်ဖိုးကြီးတာဖြစ်တဲ့အတွက်ကြောင့်မလို့လွယ်လွယ်နဲ့ပြန်စီမခံနဲ့အာမင်အဲ့တော့ဘာလို့ရမလဲကိုယ်ခံစားရတဲ့အရာပြောပြပါဒါပေမဲ့ဆွဆွဲပြီးတော့မပြောပါနဲ့နောက်တစ်ခုအဲ့လိုမျိုးသူများပြောလာရင်လေသင်ကနားထောင်ပါနားထောင်တတစေရှိပါအကယ်လို့သင်ကဆိုပါစို့အဲ့တစ်ဖက်ကလူဖြစ်နေတယ်ဆိုရင်သူတို့ပြောလာတဲ့အခါမှာချက်ချင်းကြီးပြန်ပြီးတော့ငါမင်းအဲ့လိုပြောတာမဟုတ်ပါဘူးကွာဆိုတာမျိုးပဲပြန်ပြောလိုက်မယ်ဆိုရင်တစ်ဖက်ကလူအနေနဲ့ဘယ်လိုခံစားရမလဲဆိုရင်ငါခံစားရတာကိုမင်းနားမလည်ဘူးလို့တစ်ဖက်ကလူအနေနဲ့ထင်သွားစရာအကြောင်းရှိတာဖြစ်တယ်အဲ့တော့ listener account တစ်ယောက်ကနားထောင်တက်တဲ့လူတစ်ယောက်ဟာလူတွေကိုပြန်ပြီးတော့ဆုံးမဖို့ညင်းဖို့ဆန္ဒရှိရသူမဟုတ်အဲ့တော့အငင်းပွားခြင်းတွေကဘာကြောင့်ဖြစ်လာလဲဆိုညင်းလို့ဖြစ်တယ် okay အဲ့တော့ကျမတို့ကမညင်းမှုရန်အတွက်ဆုံးဖြတ်ပါနားထောင်ဖို့ရန်အတွက်ဆုံးဖြတ်ပါမတူတဲ့အခါမှာတယောက်နဲ့တယောက် perspective မတူဘူးအမြင်မတူဘူးရက်တဲ့နေရာချင်းမတူတဲ့အခါမှာချက်ချင်းကြီးအဖြေပြန်ပေးခြင်းကဘာဖြစ်စေလဲဆိုရင်သူ့ကိုနားလည်အောင်လုပ်ဖို့ကြိုးစားတာမဟုတ်ဘဲနဲ့သင်ဖြစ်ချင်တဲ့အရာကိုပဲသူ့ကိုအတင်းဆွဲခေါ်နေတာဖြစ်တယ်။အဲ့ဒီအခါမှာအလုပ်မဖြစ်ဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သင်နဲ့သူနဲ့နှစ်ယောက်ကြားထဲမှာနားလည်မှုကမရှိထားဘူးဖြစ်တဲ့အတွက်ကြောင့်အဲ့တော့ငါမင်းအလိုမဆိုလိုပါဘူးလို့ပြောမယ်အစပြန်ပြီးတော့သူ့ကိုပြောတဲ့နေစကားက"အိုးဟုတ်လားငါမင်းကိုအဲ့ဒါလိုခံစားရစေလားဒီလိုမျိုးမိကုံးကိုကမ်းပေးဖို့ရန်အတွက်ကျွန်မတို့လိုအပ်တယ်"အတိတ်ဘေကဘာလဲဆိုတော့သူခံစားရတဲ့အရာကမှန်ကန်နေမင်းဒီလိုမျိုးခံစားသွားရတာဟာငါတကယ်ပဲနားလေတယ်လို့သင်ပြောလိုက်ခြင်းနဲ့အတူတူပဲဖြစ်တယ်ဟုတ်လားပြောကြည့်ပါအောင်ကျမနဲ့အတူတူဟုတ်လား okay အဲ့ဒီစကားလေးတခွန်းကျမတို့ပြောတတ်ဖို့ရန်အတွက်လိုအပ်နေတာဖြစ်တယ်ဒါပေမဲ့ကျမတို့ကအဲ့ဒီစကားကိုပြောရမယ့်အစတရားဟောဖို့ပဲစဉ်းစားတယ်
မင်းလိုမျိုးမခံစားသင့်ဘူးမင်းဖရားခင်ကအဲ့လိုအလိုမရှိဘူးမင်းကိုခံစားဖို့မင်းအစိတ်တက်ကြနေတာဖြစ်တယ်အဲ့ဒါမင်းကနော်အားနေနေတာမင်းကိုယ်တော်သိမ့်မဆက်ကပ်ဘူးမလားမင်းအဲ့ဒါကြောင့်မလို့ emotion တွေများနေတာကျွန်တော်တို့ကလူတွေတရားဟောဖို့ရန်တော့ပဲစဉ်းစားရင်တော့ကျွန်တော်တို့က conversation ကဆက်ပြီးမသွားတော့ဘူးဖြစ်တယ်okay အကျမအနေနဲ့ဒီနေ့မှာသင်ပေးခြင်းတဲ့အရာကကျမတို့တကယ် relationship တွေတကယ်အောင်မြင်ခြင်းတွေဆိုရင်ကောင်းမွန်တဲ့ listener တယောက်ဖြစ်ဖို့လိုတယ် listener တယောက်ဒီဆက်ပြီးနားထောင်ဖို့ရန်အတွက်ဆန္ဒရှိသေးတယ်ဆိုတာကိုတစ်ဖက်ကလူကိုပြတ်တာဖို့ရန်အတွက်လိုအပ်တယ်ကျမဒီအရာကိုသင်ပေးရတဲ့အတွက်တကယ်တန်ဖိုးရှိရင်ညီကိုမောင်မတို့သင်ရလုပ်ငန်းထဲမှာဖြစ်ဖြစ်သင်မိသားစုထဲမှာပဲဖြစ်ဖြစ်သင်ကောင်းတဲ့ listener တယောက်ဖြစ်လာရင်တို့ရဲ့နှလုံးသားကိုသင်တကယ်ရမှာဖြစ်တယ်အဲ့တော့ဟုတ်လားအမေရောအဲ့လိုခံစားသူစီးသလားဒါပါလေမေကွန်ဖြစ်တယ်အဲ့တော့သူ့ကိုအပြေးပေးဖို့ရန်တော့မစဉ်းစားမနဲ့သူ့ကိုပြန်ပြီးမေကွန်မေးပါအဲ့ဒီမေကွန်ကနေသူဟာဆက်ပြီးတော့သူ့တပြောလာစားစကားရှိလာမှာဖြစ်တယ်မဟုတ်ရင်တော့စကားကအဲ့ဒီမှာပဲရက်သွားပြီဖြစ်တယ်သင်မှာပဲပြီးသွားပြီမင်းအဲ့လိုမခံစားနဲ့ငါအဲ့လိုပြောတာမဟုတ်ဘူးဆိုတာနဲ့ပြီးသွားပြီဖြစ်တယ်အဲ့တော့သူအဲ့လိုမျိုးသင်ကစကားကမ်းပြီးတယ်ဟုတ်လားမင်းကနှိမ်တယ်လို့မျိုးခံစားရစေသလားအဲ့လိုမေးလိုက်ရင်အဲ့ဒီတစ်ဖက်ကလူကဟုတ်တယ်မင်းငါ့ကိုအဲ့လိုမျိုးပြောတဲ့အခါမှာငါ့ကိုနှိမ်တယ်လို့ခံစားရတယ်လူတွေကငါ့အပေါ်မှာအမြဲတမ်းမှအနိုင်ကျင့်လို့ရနေတယ်လို့ပဲငါခံစားရတယ်သူဘာဆက်ပြောလဲသူ့ဘက်ကခံစားရတဲ့အရာကိုပို့ပြီးတော့သူရှင်းလင်းစွာနဲ့သင်ကိုပြောပြမှာဖြစ်တယ်အဲ့တော့ဘာဖြစ်လာမလဲသင်နဲ့သူနဲ့ရက်တဲ့နေရာမတူဘူးခံယူချက်ချင်းမတူဘူးအကြိုက်ချင်းမတူဘူးဒါပေမဲ့သူ့ကိဖြစ်ပြနေတဲ့အရာကိုသင်ပို့ပြီးတော့နားလေခွင့်ရမှာဖြစ်တယ်အဲ့တော့ तू က तू ပြောတဲ့စကားထဲမှာဟုတ်တယ်မင်းဒီလိုပြောတဲ့အခါမှာငါ့ကိုနှိမ်နေလို့ခံစားရတယ်အချစ်ဟုတ်တယ်လို့ तू ပြောတဲ့အရာဘာလေသိလားမင်းငါပြောတာကိုနားလေတယ်လို့သူဆိုလိုချင်တာဖြစ်တယ်အတနည်းအားဖြင့်ပြောရမယ်ဆိုသင်နဲ့သူနဲ့ဂျာသေးမှာနားလေမှုတဖြည်းဖြည်းနဲ့ရလာပြီလို့အဲ့ဒီလူကလေခံစားလာရပြီဖြစ်တယ်ဒါတော့ကျွန်မဥပမာပြီးတာပါအဲ့တော့နှခွန်းသုံးခွန်းနဲ့တစ်ခါတလေကြာရင်တော့ဇလန်းကပြီးသွားတာတော့မဟုတ်ပါဘူးဒါတော့ကျွန်မအနေနဲ့ဥပမာပြီးတာဖြစ်တယ်ဒါပေမဲ့ကျွန်မတို့ဒီဆက်ပြီးတော့တယောက်နဲ့တယောက်နားထောင်ပေးဖို့ရန်အတွက်အမြဲတမ်းမှကျမတို့ဘက်ကနေပြီးတော့အစဉ်သင့်ရှိပေးရမယ်အမြဲတမ်းလမ်းဖွင့်ပေးရမယ်အဲ့ဒီခါမှာတစ်ဖက်ကလူကသူ့ကိုနားလေတယ်သူ့ကိုနားထောင်ပေးတယ်ဆိုတာသဘောပေါက်လာတဲ့အခါမှာသူ့ကိုယ်တိုင်နဲ့တက်အပေါ်မှာ trust ဆိုတဲ့စိတ်ချမှုရှိလာတယ်သင်ကိုယ်တိုင်နဲ့သူ့ကိုပို့ပြီးတော့နားလေပေးလို့ရလာတယ်သူရဲ့ရှင်းပြတဲ့အရာကိုပို့ပြီးတော့သဘောပေါက်လာတယ်ညီကောင်မတို့ဒီအရာကိုလိုအပ်နေတာဖြစ်တယ်လူတိုင်းကသူတို့ကိုလက်ခံပေးတဲ့သူသူတို့ပြောတဲ့စကားကိုနားလေပေးပြီးလက်ခံပေးတဲ့သူဥပမာခုနကပြောသလိုမင်းကဒီလိုပြောတာငါဒီလိုခံစားရတယ်လို့ပြောတဲ့အရာကိုလက်ခံပေးတဲ့သူလူတိုင်းကလိုချင်တာဖြစ်တယ်ဒါပေမဲ့လူတွေတော်တော်များများကအဲ့လိုလက်မခံပေးဘူးဖြစ်တယ်လက်မခံပေးဘူးလက်ခံပေးရမယ်အစလူတွေကမာနကြီးဖို့ပဲဆုံးဖြတ်နေတာဖြစ်တယ်။ငါ့ကိုဘာဖြစ်လို့သူကဒီလိုမျိုးမြင်ရတာလဲ။ငါ့ကိုဘာကြောင့်မို့လို့သူကဒီလိုမျိုးရင့်သီးစွာပြန်ပြောရတာလဲဆိုပြီးတော့ပဲကိုယ့်ရဲ့ self centeredness ဆိုတဲ့ကိုကိုကိုဘဟုပြုတဲ့စိတ်ကပဲဥဆောင်နေတာများတာဖြစ်တယ်။အဲတော့သင်က talker ပဲဖြစ်တယ် listener မဖြစ်သေးဘူးဆိုရင်ဒီနေ့မှာစပြီနှိမ့်ချဖို့ရန်အတွက်လိုအပ်နေတဲ့ညီကောင်မောင်တို့တို့သင်နှိမ့်ချခြင်းရှိလားမရှိလားဆိုတာအဲ့ဒီနေရာမှာစစ်ကြည့်လို့ရပြီဖြစ်တယ်တချို့လူတွေကပြောရလေနော်ကျွန်တော်အရင်နှိမ့်ချတာအဲ့လိုမျိုးပြောတဲ့လူတွေကပုံပြီးကြောက်ရနော်အဲ့တော့ကိုကိုကိုနှိမ့်ချတယ်လို့မြင်ပြီးတော့မာနကြီးနေတာဖြစ်တယ်အဲ့လိုမျိုးမဖြစ်အောင်တကယ်စကားပြောတဲ့အခါမှာကိုကိုသူကမကျေနပ်လို့ပြောရင်လဲပဲတီးခံပြီးနားထောင်နိုင်နေဆိုရင်တော့သင်ဟာတကယ်နှိမ်ချတဲ့သူပဲဖြစ်တယ်ပြောပါအောင်ကျွန်ုပ်ဒီနှိမ်ချတော့သူဖြစ်တယ်လူတွေပြောတဲ့အခါမှာအချိန်ပေးပြီးနားထောင်ပေးဖို့ဆုံးဖြတ်တယ်အဲ့တော့နားထောင်ပေးဖို့ဆုံးဖြတ်ပါနော်သူပြောလာတဲ့အခါမှာဆက်လက်ပြီးတော့သူ
तू प्योर है या का तेरे टू माम हो बु दबे में तू दी तू पिटे सुरे याव लक्षण भी रो ना ठाम भी बोलूँ रे ऐ तू प्योर लामे जमाओ जो ये लुरिया आलो बे नहीं जी आलो मन्नी रे हो ची तेरे तो बहुत पाप क्यों आला ऐ भाले सो तू अतेने वे भी तो नाशी आम हो बु तू ए माइसेट मा कुना जमा प्योर है मम्मी यारे अतुए को नेपे मा अता जा नी रे अतुए को नेपे मा तू अभी तो नाशी नी रा पिटे ऐ भी तो ना भाले सो तू को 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 लोंचों से छामु मशीरे भी तो ना पिटे ऐ तो यह भाती को याम ले तू ये अच्छे नी ने तू ये चौपिया के यारे यारे तो तो बहुत बाग नाले को याला में ऐ अखामा तू तो यह हो भी यंदो प्योरा हो भी तो नाले मुशी लाबी रो ना उजामा अकाउंट जोंडो अच्छे को तो तीसाउ नाइन भी यंदो अच्छे लाले में आमे ऐ रो हियाद के आज मारो को अप्पे अप्पे ने तू इट वाले यारे में पिसे चिमु जमारो को तो उने तो उजारे मा प्यो सोचने ही नाइन भी यंदो हियाद के लोशी अप्पे दे ऐ रो ना ठाउ मा नी नाइन मालू प्यो रे कमा प्यो बो बैसे में सो बाने ना ठाउ मा ना ठाउ ये ने वुन्यन तें उल्लंब जाम अप्पे दे तू प्यो रे थे मा बे अया का अधिक अप्पे तो ना ले अधिक अप्पे तो ना का ते ये प्यो सो प्यो मो यंदो पिने ले सो ये ले पिन लाई बा तू ने को ने अम्मे में डू रे कमा ना ले प्यो ले बोलू रे ते खाली मा जमा रो का को को जा रो अम्मा ते में मियन ता जाओ पिटे ता लुए ते भावा भी पिटे निंगु मा मारो लुजरा ले को को अम्मा में बो यान तो यान कटे ते बो शी है तुम यहाँ को भी मियने या बो मिया रा पिटे ऐरो जमा रो को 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 बियो बियन बो यान ऐ तो ते ना बो मिया ला ले ले ते ना बाउंडेंस सेंसन ये मा बो भी आउ मिया ला ले ले पिटे ला ले में जमा रो लुए ने बाउंडे का मा तुम्हें वे प्यूबियन जेचने से का म्याने रे सो ये पाउंडेंस से सही मा माँ आउ म्याना ही मुँह चे रे हम तो बने याँ ने रा माँ यंप्शे बीबी ले बुआ मा यंसन जाजी वा बाजार ले जो रो तुम्हें वे बियां ले बे बुआ यंद्रा चेनो सिंजाने लो को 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 आ प्यूबियन मो लो दे रे लो मम्मी बुस सो ये ना बतूने माँ तो पाउंडो या मा मा हो पुपे रे नहीं चाचे हा के आउ म्याने पाउंडेंस से सही ये तो अधिक तो चे बे पे दे आमे ऐरो जमारो नो लूरेगो ना ठाउं बे बा ना ठाउने कामा लक्षण बे मुने नाले बे चने योंजी बे चने दी लू हा योंजी लो यारे लूटिया पिटे सोरे से छां मुने ना ठाउं बे बा तेरे तूने जारे मटुनी मुरे हा ते पी पी ने ते नाले ते बहु बावला मा पिटे याये लोरो को तें तो बहुत पावला मात चले, अम्मे, हालेलुया, ऐरो, नाउ सों तो कुगारो भाले सुरा, जमारो का तेरो ना ठाउने अखामा, तू प्योरे याते मा कुगो, से नाजीरे या, कोई अठेरे मा, नाजिंजीरे या बालारे सोयें ब्लूलो मले सियामा, जनवारा मिसु डोडा ट्वेमी मा, ते चारे, ते मैं महो बु जमाले โดดาถั่วมีมาเว้ยだใบแม้อี้จี้ดาก็ไม่สวยโดดาถั่วมีเดอะหยาก็เปตนาหมดไอ้โดดาเต็มไม่แท้နိုင်น่ะก็เปตนาဖြစ်တယ်အဲ့တော့ကျမတို့အဲ့လိုမျိုးစိတ်နာတဲ့အခါမှာနာကျင်မိတယ်ဒေါသထွက်မိတယ်ဆိုတဲ့အရာကဖះထေတာပေးတဲ့ feeling ဖြစ်တယ် အဲ့တော့ကျမတို့အဲ့ဒီအရာကဘာကြောင့်မလို့နာတယ်လဲဆိုအထဲထဲမှာတခုခုမမှန်လို့နာတာဖြစ်တယ်အဲ့ဒါကိုဖះကတိအောင်လို့အဲ့ဒီ feeling ကိုထဲထားပေးတယ်အဲ့ဒီရာကကျမတို့ကိုင်တွေ့ဖို့လိုပြီဆိုတဲ့အလန်းကိုဖះကပေးနေတာဖြစ်တယ်ဒေါသထွက်တဲ့အရာနဲ့နာကျင်တဲ့အရာကအဲ့တော့ကျမတို့အနာတခုရှိရဆိုရင်တဖိလိုက်လို့ရှိရင်ဘာဖြစ်လဲအားဆိုပြီးတော့နာတယ်မဟုတ်လားပြင်ဒေါသထွက်တယ်ဘာလို့လဲထိရလဲဆိုပြီးတော့ပြန်တုံ့ပြန်တယ်ဘာလို့လဲတခုခုနာနေတဲ့အနာရှိလို့အဲ့ဒီခံစားချက်ကဘာမြင်ရင်ကြလဲဆိုကျမတို့ရဲ့နှလုံးသားထဲမ
အကျမတို့တယောက်တယောက်နားထောင်နေရင်းနဲ့တယောက်တယောက်စကားပြောနေရင်းနဲ့အထဲမှာလာနာတယ်သူပြောတဲ့အရာကိုလာပြီးထိခိုက်တယ်လို့ခံစားရတယ်အဲ့ဒီအခါမှာမျိုးမောင်မတို့အဲ့ဒါအခွင့်အရေးဖြစ်တယ်လို့မြင်ရအောင်ကိုကိုကိုစမ်းစစ်ဖို့ရန်အတွက်အချိန်ပဲဖြစ်တယ်ကြည့်ငါအထဲမှာဘာဖြစ်နေလဲငါလည်းပဲသူ့လိုပဲကိုကိုကိုလုံခြုံမှုမရှိတဲ့လူတယောက်ဖြစ်နေသလားငါတို့သူများဒီလိုမြင်တယ်လို့ပြောတာ ਨੇ ကိုကိုကိုစိတ်ချမှုမရှိတော့တယ်လူတယောက်ငါဖြစ်နေသလားငါခရစ်တော်ရဲ့အထဲထဲမှာဘသူဖြစ်လဲဆိုတဲ့အရာကိုစိတ်ချမှုကျမတို့မရှိဘူးဆိုရင်ကျမတို့ကလူတွေကိုကိုတခုခုပြောလာတဲ့အခါမှာအမြဲတမ်းနာတာဖြစ်တယ်အထဲထဲမှာငါ့ကိုသူကဆွဆွဲတယ်တင်မှန်နေတယ်ဆိုရင်လူတွေကတင်ကိုလို့ပြောရင်တင်နာစရာအကြောင်းမရှိဘူးဖြစ်တယ်တဲ့ငါအဲ့လိုမျိုးအထဲထဲမှာနာလာတယ်ဆိုတာဒီကိုကိုကိုပြုတ်ပြင်ဖို့ရန်အတွက်လိုနေတယ်ဆိုတဲ့အရာရဲ့ sign ပဲဖြစ်တယ်။နှိမ်ချဖို့လိုနေတာလားဒါမှမဟုတ်ရင်ကိုကိုအားငယ်နေတာလားလုံခြုံမှုမရှိတာလားဘာလဲတော့ကျွန်မမသိဘူးတယောက်နဲ့တယောက်တော့တူမှာမဟုတ်ဘူးအတိတ်ကဖြစ်စဉ်တွေကြောင့်တွေးခေါ်မှုပုံစံမတူတဲ့အရာတွေကြောင့်တယောက်နဲ့တယောက်ခံစားရတဲ့အချက်ပုံစံချင်းတူမှာမဟုတ်ဒါပေမဲ့သင်စမ်းစစ်ပါအဲ relationship တိုင်းမှာတစ်ဖက်ကလူကပဲပြဿနာရှိနေတာမဟုတ်ဘူးကျမတို့ရောအဲ့ဒီလူနဲ့ပေါင်းလို့မရကျမတို့အသေးမှာဘာပြဿနာရှိနေတယ်လဲအဲ့ဒါကိုကျမတို့စစ်ဆေးရင်းနဲ့ကျမတို့ပြုပြင်ရင်းနဲ့ကျမတို့ဟာပို့ပြီးတော့ရင့်ကျက်တဲ့လူတယောက်ပို့ပြီးတော့ခရစ်တော်နဲ့တူတဲ့လူတယောက်ဖြစ်လာမှာဖြစ်ပါအဲ့ကျမဒီရလေးနဲ့ကျမအဆုံးသတ်ချင်တယ်ဖခင်သခင်ဟာလူတိုင်းကိုချစ်တယ်ဒီလိုပဲကျမတို့လည်းလူမရွေးပဲနဲ့လူတိုင်းကိုချစ်ဖို့ရန်သက်ဆုံးဖြတ်ချက်ချရအောင်အဲ့လိုမျိုးခရီးစဉ်ကိုကျမတို့သွားနိုင်ဖို့ရန်အတွက်ဖခင်သခင်ကကျမတို့ကိုသူ့ရဲ့ကျေးဇူးတော်နဲ့မဆပ်ပြီးမှဖြစ်တယ်အဲ့ဒီကျေးဇူးတော်ကလူတွေကိုပြန်ပေးဖို့ရန်အတွက်ဖြစ်တယ်။လူတွေရဲ့အားနည်းချက်လူတွေမပြည့်စုံခြင်းတွေအပေါ်မှာကျမတို့ဟာလူတွေကိုညှူစုဖို့ကဲရဲဖို့ပြစ်ထားဖို့ရန်အတွက်မဟုတ်ဘဲနဲ့မထိုက်တန်ပေမဲ့အဲ့ဒီကျေးဇူးတော်ကိုပေးဖို့ရန်အတွက်ဖြစ်တယ်။ကျေးဇူးတော်နဲ့ပြည့်စုံတဲ့ relationship တွေကိုတည်ဆောက်နိုင်တဲ့သူတွေဖြစ်ပါစေ။ပြောပါအောင်ငါအောင်မြင်တဲ့ပေါင်းတင်ဆက်ဆံရေးကိုပိုင်ဆိုင်ခြင်းနဲ့အဲ့တော့တင်ဟာလူတွေနဲ့အောင်မြင်နေဆိုရင်ဖခင်သခင်တင်ကိုပေးချင်တဲ့ဂရီတော်တွေလည်းတင်ခံစားရမယ်ဒီအပြင်တင်ရဲ့ဘဝတတားလေးအဲ့ဒီလူတွေအားဖြင့်ကောင်းကြီးအများကြီးခံစားရမှာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့တော့ချွတ်ပြောတယ်ငါဖခင်စီရပဲကောင်းကြီးရတာလူတွေစီရရတာမဟုတ်ဘူးမမရဲဒါပေမဲ့ဖခင်ကလူတွေအားဖြင့်တင့်ကိုကောင်းကြီးပေးတာဖြစ်တယ်။လူတွေကိုတန်ဖိုးထားပါလူတွေနဲ့အတူတူအောင်မြင်တဲ့ပေါင်းတင်ဆက်ဆံရင်းကိုပိုင်ဆိုင်ဖို့ရန်အတွက်ငါရှေ့ဆက်လျှောက်မယ်လို့ဆုံးဖြတ်ချက်ချပါ။ကျွန်မသိရအချို့လူတွေအတွက်ဒီအရာကမလွယ်ဘူးဆိုတော့ကျွန်မသိဒါပေမဲ့ကျွန်တော်တို့ဆုတောင်းရအောင်။တန်ရှင်သောဝိညာဉ်တော်ဖခင်မဆာပေးမှာဖြစ်တယ်။အာမင်။အခုပင်လေဝိညာဉ်တော်တင့်ရဲ့အထက်မှာအလုပ်လုပ်နေပြီဖြစ်တယ်။ကျမတို့တယောက်နဲ့တယောက်မတူတဲ့အရာတွေအတွက်တယောက်နဲ့တယောက်အမြင်မကြည်တဲ့အရာတွေနားမလည်ပေးနိုင်တဲ့အရာတွေအတွက်ဒီနေ့ဆုတောင်းရအောင်ဖခင်ရဲ့ရှေ့မှာပါဟာလေလုယာခိုရာဘာရှိရီယာဒါလာဘာရီတေဟီရီယန်ဒါလာဘာရီယန်ဒါလာဘာရှိရာဒါဘာရီတေကိုရောဂျေဇုတော်နဲ့ပြည့်စုံတဲ့ပေါင်းတင်ဆက်ဆံရေးတမီးတို့လိုလားပါတယ်ဖာဒီအယောက်ချင်းစီတိုင်းရဲ့တတ်တာထဲမှာဖခင်တစ်ခေမြင်နိုင်မှာမြင့်ကြောင်မသာတော့ဘူးပါတမီးတို့ရဲ့အထဲထဲမှာရှိနေတဲ့တသမီးတို့ရဲ့အနာတွေတသမီးတို့ရဲ့မလုံခြုံခြင်းတွေတသမီးတို့ရဲ့အထဲမှာရှိနေပြက်တနာတွေမြင်ပြီးတော့ကင်တွယ်နိုင်ဖို့ရန်အတွက်ဝိညာဉ်တော်ဖျားအယောက်ချင်းစီတိုင်းကိုမျက်စိဖွင့်ပေးပါဒီခါလေးမှာသူများကိုတသမီးတို့ကမှားတယ်လို့မြင်နေတာအဲ့ဒီလူကမှားနေလို့မဟုတ်ပါဘူးသမီးတို့ကအမှားဆိုတဲ့မျက်မှန်ကြီးကိုတတ်ထားလို့ဖြစ်ပါတယ်ဖာအဲ့ဒီမျက်မှန်ကြီးကိုချွတ်လိုက်နိုင်ဖို့ဓမ္မစာတော်မူပါ
လူတွေမုန်းနေတာအဲ့ဒီသူတွေကမုန်းစရာကောင်းလို့မဟုတ်ပါဘူးတမီးတွေမျက်မှန်ကအမုန်းဖြစ်နေလို့ပါကိုရောအမုန်းမျက်မှန်နေတမီးတို့ဖြုတ်ဖို့ဆုံးဖြတ်ပါတယ်လူတွေမယုံကြည်နိုင်တာအဲ့ဒီလူတွေကယုံကြည်စရာမကောင်းနေလို့မဟုတ်ပါဘူးတမီးတို့ကမယုံကြည်ခြင်းဆိုတော့မျက်မှန်ကြီးနားလည်းမမပေးနိုင်ခြင်းဆိုမျက်မှန်ကြီးကိုတမီးတို့တတ်ထားလို့ပါအဖတမီးတို့ကိုယ်ကအဲ့ဒီအရာတွေကိုဖယ်ဖို့ရန်အတွက်ဒီနေ့မှဆုံးဖြတ်ပါတယ်အဖဆုံးဖြတ်ပါတယ်တမီးတို့ကိုယ်တော်ဖြစ်စေခြင်းနဲ့တန့်ရှင်းတဲ့နှလုံးသားဒီနေ့မှဖြစ်ချင်ပါတယ် Give us pure heart Lord တကယ်တန့်ရှင်းတဲ့နှလုံးသားကိုပေးပါကိုတော်ဘလောက်ပဲသားသမီးတို့ဟာကောင်းတဲ့အရာတွေမြေကြီးမှာလုံနိုင်ပေမဲ့ချစ်ချင်းမြတ်တာမရှိရင်အချင်းလေးပဲလို့ကိုတော်ပြောတဲ့အတိုင်ကိုတော်သမီးတို့မြတ်တာနဲ့တွားတဲ့သူတွေဖြစ်ချင်ပါတယ်ခရစ်တော်ဖခင်ကလူတိုင်းကိုချစ်တယ်လို့သမီးလိုလူမျိုးအာနေချက်အပြည့်ရှိတဲ့အပြစ်သားကိုတောင်မှချစ်ပြီးကားတိုင်းမှာအသေးခံပေးသလိုတိတိသမီးတို့လည်းမပြည့်စုံတဲ့လူတွေကိုကျေးဇူးတော်နဲ့ပြန်လည်မဆနိုင်ဖို့တမဆကိုတို့ဘုရားသခင်ကျေးဇူးပြုတော်မူပါရှာခရီယံဘလာဘရေတေစီရီယန်နာရဘရေတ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 ေကိုတို့မြင်တဲ့မျက်စိနဲ့လူတွေကိုမြင်သက်စေပါကိုတို့တန်ဖိုးထားသလိုထားရစေပါသာသမီးတို့အတွက်ဒီလူတွေတန်ဖိုးမရှိမဲ့ကိုတို့အတွက်တန်ဖိုးရှိရဆိုကိုတိပြီးတော့တန်ဖိုးထားရတဲ့သူတွေဖြစ်စေပါသမီးတို့ကိုသမီးတို့နှလုံးသားကိုတို့ရဲ့မေတ္တာနဲ့ပဲပြည့်စုံစေပါသမီးတို့နှလုံးသားထဲမှာကိုတို့ဖျားတဲ့မြင်တဲ့အမြင်နဲ့ပြည့်စေတော်မူပါဖာရှာခရီယန်ဒလာဘရေထာလာမရိုပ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 ိုလူတိုင်းကိုဂုံပြုတ်တတ်တဲ့သူဖြစ်စေပါဖာလူတွေကိုကဲ့ရဲ့တတ်တဲ့နှုတ်ကိုဖယ်ပေးပါကိုတို့သမီးတို့နှုတ်ကနေလူတွေကိုချီးမွမ်းနေနှုတ်ပဲဖြစ်စေတော်မူပါသူများအားနေခြင်းနဲ့သူများဟိုမပြည့်စုံခြင်းနဲ့အပေါ်မှာအခွင့်ကောင်းယူတတ်တဲ့သူတွေမဖြစ်ပါစေနဲ့ကိုတို့သမီးတို့နှလုံးသားမှာမေတ္တာနဲ့ဖြည့်ပေးပါလူတွေကိုဂုံပြုတ်တတ်တဲ့သူကျွန်ုပ်တို့ကိုဖြစ်စေတော်မူပါအဖပြတ်ကြီးအဲ့ဒီပြတ်တဲ့လူတွေကိုနားထောင်ပေးတဲ့သူလက်ခံပေးတဲ့သူလူတွေရဲ့စကားကိုတန်ဖိုးထားတတ်တဲ့သူတွေဖြစ်ပါမိကြောင်းလဲမဆတော့မှာကိုတို့အဲ့လိုလို့ဖို့တော့မလွယ်ပါဘူးဆိုတာသမီးသိပါတယ်ဒါပေမဲ့ကိုတို့မဆပေးပါမဆပေးပါတသမီးတို့တကယ်ပဲ relationship တွေမှာအောင်မြင်တဲ့သူတွေဖြစ်ချင်ပါတယ်ဖာအပြည့်အပြည့်နဲ့ကိုတို့ဖြစ်နေတဲ့ relationship တွေတဲ့သမီးကိုစားပြုစုတောင်းပေးပါဒီနေ့မှာကြည်ရှုနေတဲ့ညီကောင်မတယောက်ချင်းစီတိုင်းရဲ့ relationship တွေထဲမှာဖခင်ကပြန်လဲပြီးတော့အနာတွေကိုစီးပေးတော်မူပါပြန်လဲပြီးတော့တောင်းတင်ဆက်ဆံရေး restoration ဖြစ်လာစီပါကပြန်လဲအောင်မြင်လာပါပြီဆိုသမီးစုတောင်းလဲမိသားစုဝင်နေကြတဲ့ကတောင်းတင်ဆက်ဆံရေးတွေငွေချင်းမိတ်ဆွေတွေကြတဲ့ကတောင်းတင်ဆက်ဆံရေးတွေညီကောင်မတွေကြတဲ့ကတောင်းတင်ဆက်ဆံပြတ်သုံးနေတဲ့ຢာတွေပြန်လဲပြီးတော့တဲမဖို့ကောင်းကြည့်ပေးတယ်အထူးသဖြင့်လင်မယားတွေကြတဲ့ကတောင်းတင်ဆက်ဆံရေးတွေပြန်လဲပြီးတဲမလာဖို့တသမီးကောင်းကြည့်ပေးလဲစုတောင်းပါတယ်ဖာသူတို့တွေကတကယ်ပဲတယောက်နဲ့တယောက်တန်ဖိုးထားလျက်ချစ်လျက်တယောက်နဲ့တယောက်ကဖခင်တခင်ပေးထားတဲ့သူဖြစ်တယ်ဆိုတာကိုသိပြီးတော့ဖခင်တခင်ပြန်လဲပြီးဒီ relationship ကိုကယ်ဆယ်လို့တဲ့စိတ်ရှိတော်သူတွေဖြစ်စီတော်မူပါဖာကယ်ဆယ်ဖို့ရန်တည်းလေတသည်လူရဲ့ခွန်အားနဲ့မလုံနိုင်ပါဘူးဒါပေမဲ့ကိုတော်ပဲတတ်နိုင်ပါတယ်ကိုတော်ပြန်လဲပြီး restoration တွေရောက်ရှိလာပါမိကြောင်းတမီကောင်းကြည့်ပေးလဲဆူတောင်းလဲမေတ္တာဟာအစမ်းကြေပါတယ်ကိုတော်ရဲ့မေတ္တာဟာအံ့ဩဖွယ်ကောင်းပါတယ်မတူညီခြင်းတွေအားလုံးကိုဖုံးလွှမ်းသွားနိုင်ပါတယ်ဒီလိုပဲသားသမီးတို့ရဲ့ relationship တွေကြားထဲမှာကိုရရဲ့မေတ္တာကမတူညီခြင်းတွေအားလုံးကိုဖုံးလွှမ်းသွားပြီးတော့တယောက်နဲ့တယောက်မတူညီပေမဲ့ပြောင်းလဲပြဖို့ရန်တော့မဟုတ်ဘဲနဲ့မတူညီပေမဲ့တယောက်နဲ့တယောက်လက်ခံနိုင်ဖို့ရန်အတွက်လက်ခံနိုင်ဖို့ရန်အတွက်ချစ်နိုင်ဖို့ရန်အတွက်ဝိညာဉ်တော်ဖခင်အဂါပေမေတ္တာနဲ့ဖြည့်ပေးပါမိကြောင့်သမီးဆုတောင်းပါတယ်ယေရှုဖခင်နာမ၌ဆုတောင်းပါတယ်ဖာအာမင်အာမင်ဟာလေလုယာအာမင်အဲ့တော့မိတ်ဆွေတရားသက်တာတွေမှာတနေ့မတူညီတဲ့သူတွေနဲ့တွေ့လာခဲ့ရင်အဲ့ဒီသူတွေဖခင်ရဲ့အမြင်နဲ့မြင်မှာဒီနေ့ဖခင်သခင်တန်ဖိုးထားသလိုသူတို့ကိုလေးစားဂုဏ်ပြုပါဒီနေ့သူတို့ကိုနားထောင်ပါလက်ခံပေးခြင်းနဲ့နားထောင်ပါကျွန်မယုံကြည်ရဲ့အဲ့ဒီရာတင်ရဲ့ relationship ကိုတကယ်ပဲကယ်ဆယ်ပေးလိုက်မယ်လို့ယုံကြည်ရဲ့အယောက်ချင်းစီရင်ဖျားခင်ကောင်းကြည့်ပေးပါစေ။နောက် series ဒီမှာအားလုံးပဲပြန်လေးဆုံးတွေ့ရအောင်။